ကဲအားလုံးမင်္ဂလာပါဒီနေ့တော့အေးအေးအသုံးပြုတဲ့ညီကိုမောင်နှမများအတွက်ကျွန်တော်ကသတင်းကောင်းလေးတစ်ခုကိုဒီဗီဒီယိုသင်ခန်းစာဖိုင်လေးထဲမှာတင်ပြပေးတော့မှာဖြစ်ပါတယ်ကဲဒါဆိုရင်တော့ဒီသင်ခန်းစာကိုမလေးလာခင်မှာကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်တော့ subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ခင်ဗျာဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေဟာအကျိုးတစုံတစ်ခုရှိခဲ့မှဆိုရင်လည်းတရားသင်ခန်းရှင်းတွေအတွက် like and share လေးဖြင့်အားပေးနိုင်ပါတယ်ခင်ဗျာကဲဒါဆိုရင်တော့အခုကျွန်တော်တို့ကဒီ green screen ပေါ့နော်no green screen Adobe After Effects အသုံးပြုတဲ့လူတွေအတွက်ကြတော့နောက်ခံ green screen ကမလိုတော့ဘူးပေါ့နော်အဲ့လောက်ထိကိုအရန်ကိုပေါ့နိပညာလေးတွေမြင်လာရတယ်ပေါ့နော်အရင်တော့ဆိုရင်ကျွန်တော်တို့ green screen တွေနောက်ခံထားပြီးမှကျွန်တော်တို့ကဗီဒီယိုတွေရိုက်ကြတယ်နောက်ပြီးတော့ဒီ MTV ပေါ့နော် music video လေးတွေရိုက်ကြတာပေါ့နော်အခုအချိန်မှာကြတော့ကျွန်တော်တို့တော်ယုံတန်ယုံကိုကြတော့အဲ့လိုမျိုး green screen ထားပြီးတော့ရိုက်စီရမလို့ပဲနဲ့ကျွန်တော်တို့အတွက်ပေါ့နော် Goodbye green screen ဆိုတဲ့ဟာလေး plugin လေးတစ်ခုကပေါ်လာတာပေါ့နော်ဒီ Goodbye green screen plugin အပြင်သူကကျွန်တော်တို့အသုံးဒီ AE user တွေအတွက်ပေါ့နော်green screen နောက်ခံသုံးစရာမလိုပဲနဲ့ကျွန်တော်တို့လွယ်လွယ်ကူကူနဲ့နောက်ခံလေးတွေကိုဖြတ်ပေးတဲ့ plugin ပဲဖြစ်ပါတယ်အရန်ကိုတန်ဖိုးရှိတဲ့ plugin ဖြစ်တာပေါ့နော်ပြီးရင်ကျွန်တော်ကဒီ plugin ကိုအရင်ဆုံး down မယ်ပေါ့နော်အဲ့ဒီ down မဲ့ link ကိုလေးကျွန်တော်ကနေပြီးတော့ share ပေးထားပါမယ်ခင်ဗျာကဲဒါဆိုရင်တော့အခုကျွန်တော်ကဒီမှာ folder နှစ်ခုရှိတယ်ဒီဘက်မှာ folder တစ်ခုရဒီဘက်မှာ folder တစ်ခုရပေါ့နော်right click ထားပြီးတော့ extract file တန်းဖြည့်လိုက်မယ်နော် okay နဲ့လိုက်ကဲဒါဆိုရင်တော့အခုနာဒါ Goodbye green screen plugin လေးကကြာလာမယ်နော်ပြီးရင် sample video sample ဆိုတာကြတော့ကျွန်တော်ဒီgreen screen plugin ကိုလေ့ကျင့်ဖို့အတွက်ကျွန်တော် sample video file ကိုပါအရင်ဆုံး down လိုက်အဲ့လိုဆိုရင် down မယ့်နေရာနှစ်ခုပေါ့နော်ဒီ plugin ကိုတစ်ခု down မယ် sample ကိုတစ်ခု down မယ်ပေါ့နော် sample ကိုပါသူက extract file တန်းနေပြီးတော့ဖြည့်ချလိုက်မယ်နော် okay နှိပ်လိုက်မယ်ကဲဒါဆိုရင်တော့အခုဒီ AA scripts Goodbye green screen plugin ကိုဖွင့်မယ်ဖွင့်မှာအဲ့နေရာမှာဒီ application ဆိုတာပါတယ်အဲ့ဒီ application file ကိုဖွင့်လိုက်မယ်ပေါ့နော် application file ကိုဒီ desktop ပေါ်တင်လိုက်တာပေါ့နော် desktop ပေါ်တင်ပြီးမှသူကို right click ထောက်ပြီးတော့ run as administrator နဲ့ run ပါမယ်နော် run as administrator နဲ့ run လိုက်တဲ့အခါမှာကြတော့ဒီဒါပေါ့နော်ဒီ Goodbye green screen installer ကိုသူကဒီ computer set up ကနေပြီးတော့ဒါအရင်ဆုံးဖွင့်နေတာပေါ့နော်ဖွင့်ပြီးတဲ့နောက်ပိုင်းမှာ install GPU ကျွန်တော်က GPU ကိုinstall တစ်ခါတည်းလုပ်မှာပေါ့နော်အဲ့လိုဆိုရင်သူ့ကို select မှတ် next ကိုနေပေါ့နော်setup will install GPU version ဒီ Goodbye green screen ဟာgraphic ကိုတောင်းမယ်ပေါ့နော် run setup again without checking the files to install CPU version အကယ်၍ကိုက CPU ပေါ့နော်ဒီ processor CPU ကိုနဲ့ပဲ install လုပ်မယ်ဆိုရင်တော့သူ့ကို okay နဲ့ cancel လုပ်ပေါ့နော်ပြီးရင်နောက်ထပ်တစ်ခေါက်ပြန်ပြီးတော့install လုပ်ပေါ့ဒါမှကျွန်တော်က GPU ကိုအမှန်ရှင်းမယ် GPU ကိုအမှန်ရှင်းပြီးမှကျွန်တော်က GPU နဲ့ install လုပ်မယ်ပေါ့နော်ဒီနေရာလေးကိုတေချာလေးမှတ်ထားပေးရမှာပေါ့နော်သူကGPU ကိုအမှန်မရှိလို့ရှိရင် CPU နဲ့နေပြီးတော့သူက install လုပ်ပေးမယ် GPU ကိုတချို့ set တွေကြတော့ GPU ရှိကြတယ်တချို့ကြတော့ GPU မရှိဘူး GPU မရှိတဲ့အကြောင်းသူအကြောင်းသားတွေပေါ့နော် AE user တွေကြတော့ဒီကောင်လေးကိုအမှန်ရှင်းမပေးပါနဲ့เนาะကြည့်ဒါဆိုရင်တော့ okay ပေးမယ် okay ပေးပြီးရင်နောက်ပိုင်းမှာကျွန်တော်တို့ကအကယ်၍ကိုက GPU နဲ့ install မလုပ်ဘူးဆိုရင် back ဆုပ်ပြီးတော့အဲ့ဒီ GPU ကိုအမှန်မရှိဘဲနဲ့ကျွန်တော်တို့လည်း install လုပ်လို့ရပါတယ်ဒါကြတော့ကျွန်တော်က GPU နဲ့ install လုပ်တာမလို့ပေါ့နော် I agree ကိုနှိပ်တယ်ပြီးရင်ဒါကြတော့ Adobe Command plugin 7.0 Media Core ပေါ့နော်Media Core မှာ Goodbye green screen ဆိုတဲ့အားလေးကို install လုပ်မယ်ပြီးရင် next ကိုနှိပ်မယ်ပေါ့နော်C program file Goodbye green screen install လုပ်မယ်ပေါ့နော်ဒါဆိုရင် install လုပ်နေပြီကျွန်တော်ကဒါကိုမလိုအပ်တာမလို့သူ့ကို close နဲ့ပိတ်လိုက်တယ်ပေါ့နော်I want to yes ပေါ့နော်ကျွန်တော်အဲ့ဒါမလို့တော့ကျွန်တော်တို့ဒီနေရာမှာတခါတည်းဒီ Goodbye green screen 1.2.0 ကို setup ကို install လုပ်နေဖြစ်ပါတယ်เนาะဒီ green screen Goodbye green screen plugin ကဘယ်နေရာတွေမှာသုံးလဲဥပမာကျွန်တော်တို့သတင်းဌာနတွေကြော်ညာတဲ့အခါမှာပေါ့เนาะသတင်းဌာနတွေကြော်ညာတဲ့အခါမှာကြတော့သူကနောက်ခံအစားထိုးဖို့အတွက်ကျွန်တော်တို့အရင်ဆုံး
video ရိုက်တဲ့အခါမှာ tripod မှာ camera တင်ပြီးတော့မရှားဘဲနဲ့ပေါ့နော်ဒါပုံအသေးတစ်ပုံရိုက်ထားပေးရတယ်ပြီးမှပဲကျွန်တော်တို့ကြိုက်တဲ့လောက်လှုပ်လို့ရတာပေါ့နော်အဲ့မျိုးလှုပ်ရှားလေးတွေကိုကျွန်တော်ဗီဒီယိုထည့်ရိုက်ပေါ့နော်ဒါမဲ့သူရဲ့အားနည်းချက်ကကြတော့ဒီ tripod မှာတင်ပြီးတော့ camera ကို tripod မှာတင်ပြီးတော့အသေးရိုက်ထားရတာပေါ့နော်သတင်းဌာနတွေကြော်ညာလောကတွေမှာဆိုရင်တော့အဆင်ပြေပါတယ်နော်ကဲဒါဆိုရင်တော့အခုကျွန်တော်တို့ကဒီသတင်းဌာနတွေအတွက်အဓိကသူကကြားတာပေါ့နော်နောက်ပြီးတော့ဒီလိုမျိုးကင်မရာကိုအသေးထားပြီးတော့ရိုက်တဲ့နေရာလေးတွေဆိုရင်တော့သူကအဆင်ပြေပါတယ်နော်အခုဆိုရင်တော့ footage is waiting to get key ပေါ့နော်အဆင်ပြေပြီလို့ပြောတာပေါ့နော် installation finish installation လုပ်ပြီးသွားပြီပေါ့ close ကိုပေးမယ် close ကိုပေးပြီးတဲ့နောက်ပိုင်းမှာကျွန်တော်ကဒီစာဖတ်ကြည့်ပြီးတော့လည်းကျွန်တော် install လုပ်လို့ရတာပေါ့နော်ဒီနေရာမှာကဲဒါဆိုရင်တော့အခုကျွန်တော်တို့ဒီ Greenscreen အသုံးပြုဖို့အတွက် Adobe After Effects ကိုဖွင့်လိုက်ပါမယ်ကဲအဲ့နေရာမှာ new project တစ်ခုယူပါမယ် new project new composition တစ်ခုယူမယ်ပေါ့နော်အကယ်၍new project ယူလိုက်တဲ့ဒီနေရာမှာ footage ထည့်မယ်ပေါ့နော် footage ထည့်မယ်ဆိုရင်တော့အခုနကကျွန်တော်တို့အဲ့ဒါဒီနေရာမှာ Greenscreen plugin ထည့်ဝင်မယ် plugin ထည့်မှာ31နော်ကိုယ်ပိုင် Greenscreen ထည့်ဝင်မယ် sample ထည့်ဝင်မယ် sample ကိုကျွန်တော်တို့က order နဲ့နေပြီးတော့ switch ထည့်လိုက်မှာပေါ့နော်order နဲ့ switch ထည့်ရင်လည်းရတယ် import folder နဲ့ထည့်လိုက်ရင်လည်းရတယ်ပေါ့နော်ကဲဒါဆိုရင်တော့အခုကျွန်တော်တို့ဒီ bg ကိုအောက်ကိုရှာမယ် bg နော်ပြီးရင်တော့ဒီနေရာမှာဗီဒီယိုကိုဒီမှာတင်လိုက်ပြီနော်ပြီးရင်ကျွန်တော်တို့သူ့ကို select မှတ်မယ်and ကိုနိုင်မယ် right click ထောက် twin come to work area လုပ်မယ်နော်ကဲဒါဆိုရင်တော့အခုဒီအနေထားလေးရတော့ဒီအနေထားလေးရတော့ဆိုရင်အရင်ဆုံးဗီဒီယိုမရိုက်ခင်မှာကျွန်တော်တို့ကနေပြီးတော့ဒါကို stand ပေါ့နော် stand ပေါ်တင်ပြီးတော့ဒါအသေးတပုံရိုက်ထားပေးရတယ်နော်ဒီလိုပုံစံမျိုးပြီးမှပဲသူ့ကိုပြန်ဖွင့်ချလိုက်တာပါနော်ဒါကြတော့အသေးရိုက်ထားပေးရမယ်နော်ကင်မရာကိုကျွန်တော်တို့လူပုံမပါဘဲနဲ့တပုံရိုက်ရမယ်နော်သူကဂျစ်ဘက်အနေထားအပြင်ကျွန်တော်တို့အရင်ဆုံးရိုက်ထားလိုက်တယ်လူပုံမပါဘူးပြီးမှပဲလူပုံကနောက်ကဝင်လာတဲ့ပုံစံမျိုးပေါ့နော်ဒီလိုပုံစံမျိုးကိုကျွန်တော်တို့ကရိုက်ရတယ်နော်ဒီပုံစံကတူနေရမယ်အရင်ဆုံးရိုက်တဲ့အခါမှာပြီးမှပဲနောက်ခံကြိုက်တဲ့ဟာအစားထိုးလို့ရတယ်ပေါ့နော်ဒီ plugin ကကဲဒါဆိုရင်တော့အခုဒီ FGNG ပေါ့နော် FGNG background ထဲမှာကျွန်တော်တို့ကဒါကို install လုပ်လိုက်ပြီ install လုပ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ကဒီထဲမှာဆိုရင်ဒီဟာလေးပါတယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့ကဘာလုပ်ပေးရမလဲဆိုတော့ဒီကျွန်တော်ကအခုန install လုပ်တာ GPU နဲ့ install လုပ်ခဲ့တယ်ဆိုရင် GPU ကို right click ထောက်ပြီးတော့လည်းလုပ်လို့ရတယ်သို့မဟုတ်ကျွန်တော်တို့ကဒီသူ့ကို keep ဖြီရမှာပေါ့နော်ပြောမယ်ဆိုရင်program files Adobe After Effects sorry ဒီ command file ကိုတော့မယ် plugin ကိုတော့မယ်နော် 7.0 media ကိုပိုင် Greenscreen ဆိုတာရှိတယ်ပေါ့နော်အဲ့ကိုပိုင် Greenscreen ထဲမှာ GPU ဆိုရင် GPU ကိုကျွန်တော် switch ထည့်ပေးရမယ်ပြီးရင် replace လုပ်ပေးရမယ်နော်continue ကိုထည့်နှိပ်ပေးရမယ်ကဲဒါဆိုရင်တော့သူက full version အနေနဲ့ဖြစ်သွားပြီဖြစ်ပါတယ်ဒီကောင်လေးကလည်းကျွန်တော်တို့အတွက်မလိုတော့ဘူးနော်မလိုတော့ဘူးဆိုတော့ဖြတ်လိုက်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီနေရာလေးမှာကျွန်တော်တို့က effect and preset ကိုလာမယ်နော်ဒီ effect and preset မှာကျွန်တော်တို့က group by Greenscreen ဆိုပြီးတော့ရိုက်ထည့်ရမှာပေါ့နော် group by Greenscreen ဆိုပြီးတော့ရိုက်ထည့်လိုက်မယ် group by Greenscreen ရိုက်ထည့်လိုက်ပြီးတော့ကျွန်တော်ဒီနေရာကိုလင်းမှာပေါ့နော်တစ်ချက်ချလိုက်တယ်ကဲဒီနေရာလေးမှာတစ်ချက်ချလိုက်တဲ့အခါမှာ register ကိုအရင်တော့ပေးရမယ် register မှာဆိုရင်သူက key ထည့်ခိုင်းတာပေါ့နော် key ထည့်ခိုင်းတယ်ဆိုတော့ကျွန်တော်တို့ကဒီထဲမှာ key ပါလာပေါ့နော် key ပါတယ်ဆိုရင် key ထည့်ပေးရမယ်အဲ့လိုဆိုရင်ကျွန်တော်ဒီ page ကိုဝင်မယ် page မှာကျွန်တော် remaining ကိုနှိပ်လိုက်တယ်ဒီမှာဆိုရင် key file ပါလာတယ် right click ထောက် copy ယူမယ်ပြီးရင်ဒီ Adobe After Effects ထဲမှာ right click ထောက် paste ချလိုက်မယ်ပြီးရင်တော့အဲ့နေရာမှာကျွန်တော်တို့ activate ကိုနှိပ်လိုက်မယ် registration successful for 9 users ဆိုပြီးတော့စာတန်းလေးအောင်မြင်တဲ့ဟာလေးပေါ်လာပြီဆိုရင် okay လေးပေးလိုက်ပေါ့နော်ပြီးရင်အခုလွယ်ပေါ့နော်ဒီနေရာမှာကြာတော့ဒီအဖက်မှာဆိုရင်ကျွန်တော်တို့ရွေးရမှာကဒီ background layer မှာ none အစားကျွန်တော်တို့က
ဒီအောက်က .png pg.png ကိုရွေးမယ်နော်ဒါ source ကိုရွေးမယ်ပြီးရင်ကျွန်တော်တို့ကနေပြီးတော့မျက်လုံးမှိတ်လိုက်မယ်မျက်လုံးမှိတ်လိုက်လို့ရှိရင်သူကတစ်ခါတည်းဒါ green screen ဖောက်ပြီးသွားပြီပေါ့နော်ဒါကျွန်တော်တို့အတွက်ဘာညာဟိုချိန်စရာတွေပါတယ်မလို့တော့တစ်ခါတည်း automatic စက်ကနေပြီးတော့အလုပ်လုပ်ပေးသွားတာဖြစ်ပါတယ်အဲ့ခါကျရင်ဒီကျွန်တော်တို့ကဒီထင်းမှာ double click နဲ့ပြီးတော့ကျွန်တော်ကဒီ background တစ်ခုခုထည့်မှာပေါ့နော် background ကတော့ကျွန်တော်တို့မှာဆိုရင် sample video မှာဆိုရင် background လေးတွေရှိမယ်နော်အဲ့ဒီ sample video ကနေပြီးတော့ကျွန်တော်ကတစ်ခုခုထည့်မယ် JPEG အနေထားဖြင့်ဆိုရင် JPEG ပေါ့နော်ကိုတစ်ခုခုပေါ့ကြိုက်တာထည့်လို့ရပါတယ် background ဆိုရင်လည်း background ကြည့်ရဒီ sample video မှာမရှိလို့ရှိရင်လည်းတခြားသော background လေးတွေလည်းကျွန်တော်အထည့်ပေးလို့ရအသုံးပြုလို့ရအဲ့နေရာမှာကျွန်တော်က A plugin ထည့်မှာဒီ31ထည့်မှာကျွန်တော် background တစ်ခုအရင်သင်ခန်းစာတွေမှာတုံးပြထားတာရှိတယ်ဒီ background လေးပေါ့နော်ပြီးရင်တော့ import လုပ်လိုက်အဲ့ဒီ background ကိုကျွန်တော်အောက်ဆွဲချလိုက်ပါနော်ပြီးရင်တော့ right click ထောက် transform ကနေပြီးတော့အဲ့နေရာမှာ fit to come ပေါ့နော် control alt f ကိုနေပြလိုက်ပါပြီးရင်ကျွန်တော်တို့သူ့ကို half နဲ့ထားပြလိုက်ပြီးရင် play မယ်ပေါ့နော် play ဖို့အတွက်ကျွန်တော်က double click နဲ့ပြီးတော့အဲ့နေရာလေးမှာ audio တစ်ခုလောက်ထည့်ချင်တာပေါ့နော် guitar house ဒီကောင်လေးပြီးရင် audio အတန်ဖိုင်လေးနဲ့နေပြီးတော့ play မယ်play တဲ့အခါမှာ looping เนาะဒါ looping play မယ်သူ့ကို quarter နဲ့လုပ်လိုက်မယ်ဝါတော့ပေါ့နော်ဒါပေမဲ့အရေးသွေးကောင်းအောင်အတွက်ကိုကျွန်တော်တို့လုပ်ပေးတာဒါဆိုရင် green screen 30ရမလို့ပဲနဲ့ကျွန်တော် green screen 30ရမလို့ပဲနဲ့ automatic ပေါ့နော်ဒီစက်ကနေပြီးတော့အလုပ်လုပ်ပေးတော့တာကိုတွေ့ရမှာဖြစ်ပါတယ်နော်ပြီးမှပဲကျွန်တော် setting လေးနည်းနည်းပါးပါး light ရှင်းပေးလိုက်ပါနော်ဒီနေရာလေးမှာဆိုရင်ကျွန်တော်လိုအပ်တဲ့လောက်ပေါ့use percentage of mesh ရှိမယ်ကိုလိုချင်တဲ့အတိုင်းအတာပြီးတော့ကျွန်တော်တို့တင်ပေးလို့ရတယ် short လို့ရတယ်နော် not enough pixels to mesh play ကြည့်ပါမယ်ကဲဒါဆိုရင်တော့ဒီ Goodbye Green Screen နဲ့ပတ်သက်ပြီးတော့ကျွန်တော်ရှင်းပြတဲ့အထက်မှာတော်တော်နားလည်မယ်လို့လည်းယူဆပါတယ်အကယ်၍နားမလည်တာရှိရင်ကျွန်တော်တို့ရဲ့ဒီ YouTube channel ရဲ့comment အောက်မှာပေါ့နော် comment မှာကျွန်တော်တို့မေးမြန်းလို့ရပါတယ်ဒီ Goodbye Green Screen link ရယ်နောက်ပြီးတော့ sample video ပေါ့နော်စမ်းသုံးဖို့အတွက် sample video ရယ်နောက်ပြီးတော့ဘယ်လိုမျိုးအနေထားလေးတွေကိုကျွန်တော်တို့ဗီဒီယိုရရမလဲဆိုတဲ့ပုံစံမျိုးလေးတွေလည်းကျွန်တော်တို့ကရှင်းပြပေးတော့မှာဖြစ်ပါတယ်အခုကကြတော့ကျွန်တော်တို့ဒါ background ကြီးပဲတည်တံ့တစ်ခုရိုက်ပေးရတာပေါ့နော်ဒါဆိုရင် background ကြီးပဲရိုက်လိုက်တယ်ပထမဆုံး tripod ကိုထောင်ပြီးတော့ရိုက်တယ်ဒါကနံပါတ်1အရေးကြီးတယ်နံပါတ်2ကြတော့လူပုံပေါ့နော်ကိုယ်အသုံးပြုရှင်တဲ့လူပုံကိုဥပမာတရုပ်ဆောင်ခိုင်းတာပေါ့နော်ဒါဒီနှစ်ချက်ပဲအဲ့လိုဆိုရင်ကျွန်တော်တို့ကဒီနေရာမှာဆိုရင်တော့ဒီက green screen မဖြောင်းဒီ tripod နဲ့ထောင်ရိုက်ထားတဲ့ဟာကိုလူကနေပြီးတော့ဝင်ပြီးတော့တရုပ်ဆောင်တယ်ပေါ့နော်ဒါမျိုးလေးတွေပေါ့ပြီးမှပဲကျွန်တော်တို့ Goodbye Green Screen ထည့်လိုက်တယ်အောက်ကဟာကိုပိတ်လိုက်တယ်ပြီးမှပဲကျွန်တော်တို့ကိုလိုတဲ့ background လေးတွေအစားထိုးတယ်ဒီနေ့လမ်းအတိုင်းကျွန်တော်တို့ Adobe After ဘက်မှာအရင်မြန်ဆန်တယ်ဒါနောက်ခံလေးနည်းလေးတွေကိုကျွန်တော်ဖန်တီးလို့ရပါတယ်သူ automatic ဒီ plugin ကနေပြီးတော့လုပ်ပေးတော့တာပဲဖြစ်ပါတယ်ကိုတိုင်းဒီ green screen နောက်ခံထားပြီးတော့ကျွန်တော်တို့ဖြတ်စရာမလိုတော့ဘူးပေါ့နော်အရန်ကိုတိုးတက်လာတဲ့ kit မို့လို့လားမသိဘူးเนาะအရန်ကိုကောင်းတဲ့ plugin လို့ပဲပြောရမှာပေါ့နော်အားလုံးပဲကျေးဇူးတင်ပါတယ်ဒီဗီဒီယိုသင်ခန်းစာဖိုင်ကိုကြားညက်တတ်တဲ့ဆိုရင်တော့ like and share လေးဖြင့်အားပေးနိုင်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ